မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 12ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ခန်းစစ်ပြင်ဆင်ထားတဲ့ခလရ205ကထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေဟာအမှတ်နှစ်ချစ်ကြီးတရားမှာပိတ်မိနေဆဲဖြစ်ပြီးတော့ထိုင်းမြန်မာနယ်စပ်နဲ့မြောက်ပြည်မြို့ပေါ်နောက်ဆုံးအခြေအနေများကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြောက်ပြည်မြို့ကို KNL ဦးဆောင်တဲ့တော်လိုင်းတပ်တွေကသိမ်းပိုက်ပြီးတဲ့နောက်မှာဒီကနေ့ဒုတိယနေ့မနက်ပိုင်းအဖြစ်နဲ့မြောက်ပြည်မြို့ပေါ်မှာဈေးဆိုင်တချို့ဟာပြန်လည်ဖွင့်လှစ်ပြီးတော့ပုံမှန်အတိုင်းတွာလာနေကြတယ်လို့သိရပါတယ်။အမှတ်1မြောက်ပြည်ချစ်ကြည်တရားကိုပုံမှန်အတိုင်းဖွင့်လှစ်ပေးထားပြီးတော့အမှတ်2ချစ်ကြည်တရားကိုတော့ယာယီဖွင့်လှစ်ပေးခဲ့ကပိတ်မိနေတဲ့ကုန်တင်ကားများကိုဖြတ်တန်းခိုင်းနေတယ်လို့ထိုင်းသတင်းကဖော်ပြထားပါတယ်။ခလာယာ205ကထွက်ပြေးသွားတယ်စစ်ကောင်စီတပ်သားအင်အား200ဟာအမှတ်1ချစ်ကြည်တရားမှာပဲဆက်လက်ပိတ်မိနေဆဲဖြစ်ပြီးတော့တော်လိုင်းရေးတပ်များကလည်းလာရောက်တိုက်ခိုက်ခြင်းမရှိဘူးလို့သိရပါတယ်။ထိုင်းနိုင်ငံဘက်ကခိုလုံခွင့်ရရှိဖို့ကိုလည်းဆက်လက်ပြီးတော့စောင့်ဆိုင်းနေသေးဖြစ်တယ်လို့သိရပါတယ်။တော်လိုင်းတက်တီဘက်ကပိတ်မိနေတဲ့စစ်သားများကိုလက်နက်ချဖို့အတွက်ကမ်းလှမ်းမှုတွေရှိခဲ့တယ်လို့သိရပါတယ်။ထိုင်းဒုဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးမစ္စတာပမ်ပရီဖစ်တန်နူကွန်ကလည်းဒီကနေ့မှထိုင်းမြန်မာနယ်စပ်ကိုလာရောက်ပြီးတော့အမှတ်တဲ့တရားနဲ့အမှတ်နဲ့တရားကိုစစ်ဆေးမှဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်ဒုစစ်ခေါင်းဆောင်စိုးဝင်းဟာမော်လမြိုင်မှာရှိတဲ့အရှိတောင်တိုင်းစစ်ဌာနချုပ်မှာဒရုန်းတိုက်ခိုက်ခံရမှုကြောင့်ဒဏ်ရာရရှိခဲ့ပြီးတော့အိန္ဒိယကအယူအကျော်ခွဲစိတ်ပါရဂူကိုပင့်ဖိတ်ပြီးတော့စေဝါကူတမှုခံယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ April 9ရက်နေ့နဲ့10ရက်နေ့တွေမှာမော်လမြိုင်မှာရှိတဲ့အရှိတောင်တိုင်းစစ်ဌာနချုပ်အတွင်းရုံးတက်ပြီးအစည်းအဝေးလုပ်နေတယ်။စစ်ကောင်စီရဲ့ဒုစစ်ခေါင်းဆောင်ကိုရှားထူအောင်ဤပညာတက်ဖွဲ့ Alpha Bex တက်ခွဲကကာမီကာစီဒရုန်းများနဲ့နှစ်ရက်ဆက်တိုက်တိုက်ခိုက်မှုပြုလုပ်ခဲ့ရာဒုစစ်ခေါင်းဆောင်ဒဏ်ရာရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ April 10ရက်နေ့ဒရုန်းနဲ့တိုက်ခိုက်ခံရမှုဖြစ်စဉ်မှာခမဆောင်ဘော်ကိုဒရုန်းပုံကြက်ရောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်။ခမဆောင်ရဲ့ခေါင်းမိုးပြုတ်ကျတဲ့အတွက်ကြောင့်ပခုံးနဲ့အယိုးအကျော်တွေထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။အိန္ဒိယကအယိုးအကျော်ခွဲစိတ်ပါရဂူကိုပင့်ဖိတ်ပြီးတော့ပြသစေဝါကူတာမှုတွေခံယူခဲ့ရတယ်လို့သိရပါတယ်။တေတယ်ဆိုတာတော့မဟုတ်ပါဘူး။ဒဏ်ရာရပြီးတော့စေဝါကူတာမှုခံယူနေပါတယ်လို့စစ်ဘက်ဆိုင်ရာသတင်းအရင်းမြစ်ကပြောဆိုထားပါတယ်။ဒရုန်းနဲ့တိုက်ခိုက်ခံရမှုဖြစ်စဉ်မှာစစ်တပ်ဘက်ကအရာရှိတချို့ထိခိုက်သေးဆုံးမှုရှိခဲ့ပြီးတော့ဒုစစ်ခေါင်းဆောင်စိုးဝင်းနဲ့တခြားစစ်ဗိုလ်ချုပ်တချို့ဟာလည်းဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။လက်ရှိမှာဒုစစ်ခေါင်းဆောင်စိုးဝင်းဟာစစ်တပ်ဆိုင်ရာအစည်းအဝေးများနဲ့အခမ်းအနားများကိုယာယီအားဖြင့်မတက်နိုင်သေးတော့လဲဒဏ်ရာတက်တာရနဲ့လူလုံးပြရှေ့ပြန်ထွက်ဖို့ရှိနေပြီးတော့အသက်အန္တရာယ်စိုးရိမ်စရာမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဖားကန့်မြို့နယ်နန်ရစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်ရာလက်နက်ခဲယမ်းများစွာကိုတင်စီရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီနဲ့ SNA ရှမ်းနီပြည်သူစစ်တွေပူးတွဲနေရာယူထားတဲ့နန်ရတပ်စခန်းကို April 9ရက်နေ့ကစတင်ထိုးစစ်ဆင်ခဲ့ရာ April 17ရက်နေ့မနက်မှာအပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။စစ်ရေးသတင်းအရေးမြစ်ကဖော်ပြထားတဲ့ရုပ်သံမှတ်တမ်းမှာစစ်ကောင်စီထံကနေပြီးတော့ရရှိတဲ့လက်နက်ခဲယမ်းများကိုစုပုံထားရှိမှုနဲ့ KIA ရဲဘော်များကစခန်းအတွင်းမှာရှင်းလင်းရေးတွေလှုပ်ဆောင်နေမှုများကိုတွေ့ခဲ့ရပါဗျ။နန်ရစခန်းသိမ်းပိုက်မှုကိုကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံဗိုလ်မှူးကြီးနော်ဘူးက April 17ရက်နေ့မှာအတည်ပြုပြောဆိုထားပါတယ်တပ်စခန်းထဲမှာနယ်မြေရှင်းလင်းရေးတွေလုပ်တဲ့အနေအထားဖြစ်ပါတယ်အဲ့ဒီဘက်ကမြေပြင်သတင်းတွေလည်းပြည့်ပြည့်စုံစုံကတော့မကြားရသေးပါဘူးတင်လိုက်ပြီဆိုတဲ့သတင်းတော့ပဲပေးပို့တာလို့ဗိုလ်မှူးကြီးနော်ဘူးကပြောဆိုခဲ့ပါတယ်နန်ရစစ်ကောင်စီတပ်စခန်းသိမ်းပိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်50ကျော်လက်နက်ချခဲ့ပြီးတော့ရှမ်းနေပြည်သူစစ်တွေလည်းပါဝင်တယ်လို့စီရေးသတင်းအရေးမြစ်ကပြောပြထားပါတယ် KIA က April 9ရက်နေ့ကဖားကန့်မြို့နယ်စေစင်းရဲစခန်းကိုတင်ပိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအချိန်ကလည်းစစ်ကောင်စီရဲတပ်ဖွဲ့ဝင်23ဦးလက်နက်ချခဲ့ရာလက်နက်22လက်ရရှိခဲ့တယ်လို့စစ်ရေးသတင်းအရေးမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မြကြီးနားနဲ့ဝိုင်းမော်မြို့ကိုဆက်သွယ်ထားတဲ့ဗလမင်းထင်တရားအနီးမှာရှိတဲ့စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေက April 17ရက်နေ့ည9နာရီခွဲအချိန်မှာတွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နှစ်ချက်ဆော်သွားတာအိမ်အောင်တုံးနဲ့တော်တော်လေးကိုပြင်းတယ်စစ်တပ်ဘက်ကလည်းပြန်ပစ်တယ်လို့ဝိုင်းမော်မျိုးကန်တအူးကပြောပြလာပါတယ်။ပြင်းထန်တဲ့ပေါက်ကွဲတာနှစ်ချိန်ကြားရပြီးတဲ့နောက်မှာတနက်ပြစ်ခတ်တန်းတွေထတ်ကြားရတယ်လို့ဒေသခံတွေကပြောပါတယ်။ည8နာရီကမှပြစ်ခတ်တန်းတွေငြိမ်သွားတယ်လို့မြကြီးနားနဲ့ဝိုင်းမော်မျိုးကန်တွေကပြောပါတယ်။ဝိုင်းမော်မျိုးဟာမြကြီးနားမျိုးနဲ့6မိုင်ခန့်သာကွာဝေးတယ်လို့သိရပါတယ်။ပြီးခဲ့တဲ့ February 28ရက်နေ့ကအချုပ်သားအယောက်30ခန့်ကိုမြကြီးနားမြို့ရဲစခန်းကိုပို့ဆောင်ပြီးတော့ပြန်လာတယ်။ရဲတပ်ဖွဲ့အချုပ်ကားဟာမြကြီးနားဝိုင်းမော်လမ်းမှာပြစ်ခတ်တိုက်ခိုက်ခံရပြီးတော့ရဲတအုပ်တိတ်ဆုံးခဲ့တယ်လို့သိရပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီဟာဝိုင်းမော်မြို့နယ်မှာ
မက်စလာ၈ရက်ကနေပြီးတော့မက်စလာ၁၀ရက်နေအထိတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ယခုအခါမှာတော့စီရေးအခြေအနေတွေငြိမ်သက်နေကြောင်းသတင်းရရှိပါရယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အာနာသိန်းအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းနဲ့မိသားစုတွေဟာတကြံကာလာအတွင်းမှာမိမျိုးကိုလာရောက်မှာဖြစ်တဲ့အတွက်စစ်ကောင်းစီအုပ်စုရဲ့အောက်ခြေဝန်ထမ်းတွေဟာမြို့အနှက်တန်ရှင်းတွေလုပ်နေရတယ်လို့နေအိမ်တချို့ကိုလည်းဖျက်ဆီးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။တကြံကာလာအတွင်းမှာမိမျိုးကိုမင်းအောင်လိုင်းနဲ့မိသားစု၃ရက်ကြာလာရောက်အပန်းဖြေမယ်လို့သတင်းကြားထားကြောင်းဒေသခံတွေကပြောပါတယ်။ဒါအပြင်မင်းမျိုးကစစ်အုပ်စုတူတေသနာတက်စစ်တက်ကတော့ DSA နဲ့စစ်နီးပညာတက်ကတော့ DSTA တွေကိုမင်းအောင်လိုင်းလာမှာဖြစ်တဲ့အတွက် DSTA နဲ့တူတေသနာတက်ဂျားမှာရှိတဲ့မင်းမျိုးရေချမ်းအိုးရက်ကွက်ကနေအိမ်300ကျော်ကိုဧပြီလ6ရက်နေ့မှာစစ်ကောင်စီအုပ်စုကဘူဒိုဇာနဲ့ဖျက်ဆီးသွားတယ်လို့မြို့ကန်တွေကပြောပါတယ်။မင်းအောင်လိုင်းရဲ့လုံခြုံရေးအတွက်ဆိုပြီးတော့အဲ့ဒီရေချမ်းအိုးရက်ကွက်ကနေအိမ်တွေကိုချိုးတင်အကြောင်းကြားထားခြင်းမရှိဘဲနဲ့စစ်ကောင်စီအုပ်စုကဘူဒိုဇာနဲ့ထိုးဖျက်သွားတယ်လို့ဆိုပါတယ်။ပြင်းလွင်ကနေလမ်းရှိုးဘက်ကိုထွက်တဲ့ဘက်ဆိုတော့တော်တော်လေးကိုကြောက်နေတဲ့ပုံပဲသူတေသနာတက်ကလည်းအဲ့ဒီဘက်မှာရှိတာအဲ့ဒီတက်ကနေ DSTA ကိုလာရင်ရင်တန်းကဒီဘေးကဖျက်ရမှာဆိုတော့ကြောက်ပြီးတော့အိမ်တွေကိုဖျက်ခိုင်းတာလို့မြို့ကန်တဦးကပြောပါတယ်။ဒါအပြင်စစ်ကောင်စီအုပ်စုရဲ့အောက်ခြေဝန်ထမ်းတွေကလည်းမြို့အနှက်တန်ရှင်းရေးလုပ်နေရပြီးတော့အနီးစခန်းလေစိတ်အုတ်တိုင်းတွေကိုထုံးဖြူတုတ်တာအနီးစခန်းကနေမင်းမျိုးသွားတဲ့ကတ္တရာလမ်းပေါ်ကမြင်းကြားတွေကိုရေးဆေးပြီးတော့ဆေးပြန်တုတ်တာအဲ့ဒီအနီးစခန်းမင်းမျိုးလမ်းတစ်လျှောက်လမ်းတန်ရှင်းရေးလုပ်တာပြီးခဲ့တဲ့လပိုင်းကအနီးစခန်းအနီးတစ်ဝိုက်ကားလန်ဘေးကဖျက်ဆီးထားတဲ့နေအိမ်အုတ်တိုင်းတွေကိုဆေးတုပ်ပြီးတော့တန်ရှင်းရေးတွေလုပ်နေရတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာနေပြည်တော်ကြမ်းမှာတရက်နေပြီးတော့မိသားစုနဲ့အတူမင်းမျိုးမှာ၃ရက်ကြာလာရောက်အပန်းဖြေမယ်လို့ဒေသခံတွေကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်အတွင်းမှာကြမ်းပျော်ပွဲရှင်ပွဲများမပြုတ်လောက်ကြဖို့ရခိုင်အမျိုးသားအဖွဲ့ချုပ်ကဧပြီလ၁၇ရက်နေ့နေစွဲနဲ့ထုတ်ပြန်ပြီးတော့မြစ်တာရက်ခံထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။ရခိုင်ဒေသအတွင်းမှာဖက်ဆက်အကြမ်းဖက်စစ်ကောင်စီတပ်နဲ့အာရကန်တပ်တော်တို့ဟာနေ့စဉ်ရက်ဆက်တိုက်ပွဲတွေဆက်လက်ဖြစ်ပွားလျက်ရှိတဲ့အပြင်တရက်ထက်တရက်တိုက်ပွဲများပုံမှုပြင်းထန်လျက်ရှိနေသေးဖြစ်တယ်လို့သိရပါတယ်။စစ်ရှုံးအကြမ်းဖက်စစ်ကောင်စီဟာအာရကန်တပ်တော်ကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ထားတဲ့ဒေသများအတွင်းသာမကဘဲနဲ့နောက်ထပ်သိမ်းပိုက်ဖို့အတွက်ကြိုးပမ်းနေတဲ့နေရာတွေကိုပါလူစုလူဝေးလို့ယူဆရတဲ့နေရာများအားအလစ်ချောင်းအငိုက်ဖမ်းပြီးတော့လေရင်နဲ့ဘုံကျဲတိုက်ခိုက်ခြင်းလက်နက်ကြီးများနဲ့ဥတီပစ်ခတ်ခြင်းတို့ကိုပြုလုပ်ဖို့အတွက်နေ့စဉ်ရက်ဆက်ကြိုးပမ်းလျက်ရှိတယ်လို့ရခိုင်တပ်တော် AA ကသတိပေးထားပါတယ်။ဒါကြောင့်အခုကာလဟာစစ်ရေးပြင်းထန်နေတဲ့ကာလဖြစ်တဲ့အလျောက်မကြာမီမှာကြာရောက်လာမယ့်ကြံကာလအတွင်းမှာမြို့ပြနဲ့ကျေးလက်ဒေသများမှာလူစုလူဝေးများပြုလုပ်ပြီးတော့ပျော်ပွဲရှင်ပွဲများကိုမပြုလုပ်ကြဖို့ရခိုင်အမျိုးသားအဖွဲ့ချုပ်ကအာရကန်မိဘပြည်သူများကိုမြစ်တာရက်ခံပန်ကြားထားတယ်လို့သိရပါတယ်။ဒါအပြင်လူအများပြားစီးနှင်းလိုက်ပါမယ်ကားများနဲ့မြို့ပြဒေသများတစ်မြို့နဲ့တစ်မြို့တရွာနဲ့တရွာချားမှာကခုံလှည့်ပတ်ပြီးတော့ရေကစားခြင်းလူစုလူဝေးဖြစ်စေတဲ့ကြံမန်းတပ်များရှိုးဝဲများပြုလုပ်ခြင်းဖုံးတော်ကြီးကျောင်းများမှာလူစုလူဝေးများနဲ့ဥပုပ်တီလာစောက်တီခြင်းအလူအတန်းများပြုလုပ်ခြင်းတို့ကိုလည်းလုံးဝမပြုလုပ်ကြဖို့အတွက်ဆက်လက်မြစ်တာရက်ခံထားတယ်လို့သိရပါတယ်။စစ်ရှုံးနေတဲ့အကြမ်းဖက်စစ်ကောင်စီဟာစစ်ပွဲနဲ့ဓာတ်ရိုက်မသက်ဆိုင်တဲ့အပြစ်မဲ့တဲ့ပြည်သူတွေကိုအလေးအငိုက်ချောင်းပြီးတော့ဥတီတိုက်ခိုက်တိုက်တဲ့အကျင့်ရှိတဲ့အတွက်ကြောင့်ကြံကာလာအတွင်းမှာမလူလန်းအပ်တဲ့အသက်များအစုလိုက်အပြုံလိုက်တိတ်ဆုံးမှုထိခိုက်ဒဏ်ရာရမှုများကနေပြီးတော့ကြိုတင်ကာကွယ်နိုင်မှုအတွက်တိကျစွာလိုက်နာဆောင်ရွက်ကြဖို့ကိုရခိုင်အမျိုးသားအဖွဲ့ချုပ်ကထုတ်ပြန်ထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ။